ကင်ပြင်းနယ်ကကလေးငယ်တသိန်းနီးပါးထန်းနိုင်ငံမှာတော့ရောက်လုလုကင်နေရတယ်လို့ကင်ပြင်းနယ်အစိုးရအဖွဲ့လူမျိုးရေးဝင်ကြီးကပြောကြားလိုက်ပါတယ်ဒီသတင်းကိုစုစုတွေကပေးပို့ထားပါတယ်ရှင်လက်ရှိချိန်မှာဆိုရင်တော့ကျွန်တော်တို့ KG ကနေပြီးတော့မှာ Great အသက်ဆယ်လေးနှစ်ကနေ18နှစ်ကြာမှရှိတဲ့ကရင်ပြည်နယ်ကကလေးငယ်တသိန်းနီးပါးဟာပညာသင်ကြားခွင့်မရဘဲထိုင်းနိုင်ငံအတွင်းမှာတော့ရောက်အလုလုကင်နေရတယ်လို့ကရင်ပြည်နယ်အစိုးရအဖွဲ့လူမျိုးရေးဝင်ကြီးကပြောပါတယ်ဒီဇင်ဘာလ12ရက်နေ့ကကရင်ပြည်နယ်ပညာရေးမှုယုံမှပြုလုပ်တဲ့ပညာရေးဆိုင်ရာလုပ်ငန်းညှိနှိုင်းအစည်းအဝေးမှာပြောဆိုလိုက်တာပါ။ဟုတ်တယ်တော့ဆိုကျွန်တော် Microworkers Statistics ကိုပြောချင်တာပါ Traders ကျွန်တော်စီကအသက်14နှစ်ကနေ18နှစ်အတွင်းမှာကရင်တသိန်းလောက်ရှိတယ်။ဒါလူကြီးမဟုတ်တဲ့ဘယ်ကပညာသင်အမေကလေးတွေတသိန်းလောက်ပေါ့။ဘာလို့ဆိုတော့အလုပ်သွားလုပ်နေတယ်ပြောဒီကလေးတွေကတစ်ခါတော့ဆိုသူတို့ရဲ့ Child Right နဲ့ဟာမျိုးတွေကျွန်တော်စာရုပ်လို့ရှိတယ်။ဒါပေမဲ့သူတို့ရဲ့အနာဂတ်ကိုကျွန်တော်ပညာရေးကဏ္ဍနဲ့စာရုပ်လို့ရှိတယ်။ပညာရေးကဏ္ဍရဲ့လိုအပ်ချက်တွေနဲ့အခက်အခဲတွေကိုကြော်လော့ပြီးကလေးငယ်တွေရဲ့ပညာရေးဖွံ့ဖြိုးတိုးတက်လာဖို့အတွက်ပညာရေးဆိုင်ရာလုပ်ငန်းညှိနှိုင်းအစည်းအဝေးကိုပြုလုပ်တာပါ။အဲ့ဒီဆွေးနွေးပွဲမှာတော့အစိုးရအဖွဲ့ပညာရေးဝန်ကြီးဌာနနဲ့ပညာရေးလုပ်ငန်းစဉ်တွေမှာကူညီဆောင်ရွက်ပေးနေတဲ့ NGO, INGO အဖွဲ့အစည်းတွေကတွေ့ဆုံဆွေးနွေးခဲ့တာပါ။ဒီကျက်ပို့ပြီးတော့မှပြည်စုံကောင်းမှာပညာရေးလို့ဝိုင်းဝန်းပြီးပါပြီးတော့မှဆက်လက်ပြီးဆောင်ရွက်သွားမှာဖြစ်ပါလေ။ဒီနေ့ပြဆိုနေဒီမှာเนาะကျွန်တော်တို့ပညာရေးအတွက်ဓာတ်ရီလိုအပ်နေတယ်เนาะဓာတ်ရီကိုတော့ပြင်ဆင်ဖို့လိုတယ်ဓာတ်ရီကိုတော့ဖြည့်ဆည်းဖို့လိုတယ်ဆိုတာအားလုံးအဲနှိမ့်နေနိုင်နေเนาะအားလုံးပြန်ရခက်ခဲတွေလိုအပ်ချက်တွေเนาะကုညီပတ်မှုနဲ့တူကိုကျွန်တော်တို့ဆွေးနွေးညှိနှိုင်းပြီးတော့မှာကျွန်တော်တို့ခလေးတွေအတွက်အကောင်းဆုံးဖြစ်အောင်လက်ပေါင်းဆောင်တာပြီးတော့မှာပူးပေါင်းဆောင်ရပါမယ်ထိုင်းနိုင်ငံကိုရောက်ရှိနေတဲ့ကရင်ပြည်နယ်ကကလေးငယ်တွေတက်မွေးဝမ်းကြောင်းပညာရေးတွေကိုသင်ယူနိုင်ဖို့အတွက်ကရင်ပြည်နယ်အစိုးရအနေနဲ့ EU နဲ့ပူးပေါင်းပြီးညှိနှိုင်းဆောင်ရွက်တော်ဖို့ရှိပါတယ်။ပညာရေးဆိုင်ရာညှိနှိုင်းအစည်းအဝေးကို NGO, INGO တွေနဲ့တိုင်းရင်းသားလက်နက်ကိုင်နေမြေတွင်းကပညာရေးအဖွဲ့အစည်း22ဖွဲ့တက်ရောက်ခဲ့ပါတယ်။ကျမကတော့စုစုတွေ့ပါ။